အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဆက်ပြီးတော့စာအနေနဲ့ဆွေးနွေးဟော့ပြော့ပေးသွားမှာကတနင်္လာသားသမီးများကန်ချာမှာကန်စာတာ hostline လေးဖြစ်ပါတယ်ရှစ်လပိုင်း orchestra မှာကန်ထူးတဲ့စာတာရှင်နှစ်ဦးရှိတယ်နံပါတ်၁ကန်အမြင့်ဆုံးကန်ကောင်းဆုံးနဲ့တလာလုံးလုံးမှာကန်ထူးမှာကတနင်္လာသားသမီးဒုတိယကန်ထူးမှာကစက်နေသားသမီးဒီရှစ်လပိုင်း orchestra မှာတော့အခုရှစ်လပိုင်းဩဂတ်စ်လမှာတနင်္လာသားသမီးကန်ချာမှာကန်စာတာ hostel ကိုစာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးပါမယ်မင်္ဂလာပါတနင်္လာသားသမီးများခင်ဗျာမင်္ဂလာပါတနင်္လာသားသမီးများခင်ဗျာရှစ်လပိုင်းဩဂတ်စ်လတလလုံးလုံးမှာပျော်ချွင်တရားဝမ်းသာစရာသတင်းစကားကြားရမယ်ကုသိုလ်ကံကောင်းမယ်စုံထုံထားတာတွေတန်ရမယ်ရည်ရွယ်ချက်တဲ့အကောင့်တွေဖောင်းနိုင်မယ်ခရူးဆိုင်ပြရမှာအရှုပ်ကိစ္စရက်တွေကိုအလောတစေအလောတကြီးမလုံးမိဘွားအရေးကြီးတယ်။နန်းနယ်လေးခရူးဆရာပါကမေတ္တာရှိတဲ့သူတွေဆွေမျိုးသားချင်းညီကောင်မရမအတောင်းပိုင်းနဲ့ဝေးရမှနေထိုင်ရမယ်။မလိုလားအပ်တဲ့လူမျိုးပြဿနာကိစ္စတွေဖြေရှင်းရမယ်။ဒါရီနာရီရဲရီရွာရီစိတ်ရှုပ်စရာအခြေအနေမောင်များစွာကိုရင်ဆိုင်ဖြေရှင်းရမယ်။စိတ်တက်မကြဖို့လိုတဲ့စိတ်ဆင်းရဲတော့ကမကြဖို့လိုတဲ့တူတော်ကောင်းချို့တော်ပေးမယ်။နန်းနယ်လေးတတိပြုပြရပါကစိတ်ပိုင်းဆိုင်ရာအာနေစရာအာနေချက်တွေပေါပေါတတ်တယ်ဝမ်းနေစရာခြေခွက်စရာတွေစိတ်ပုံတော့အာယုံမှမထားဘူးသူတော်ကောင်းနတ်ကောင်းမမယ်ကောင်းချိုထုတ်မယ်အော်ကက်စထရာတလလုံးလုံးမှာဂျောင်းရေးဝယ်ရေးငွေကြေးကိစ္စရက်တွေစီးပွားရေးလုပ်ငန်းခန္ဓာပိုင်းတွေအောင်းမြင်မယ်အားတဲ့တာကချစ်ချင်းမြတ်တာအားနေတယ်စိတ်အခမ်းမတန်းတာတွေဖြစ်ပြတ်တတ်တယ်အဆင်ပြေနေတဲ့အိမ်ကောင်းကြီးကပြုံဆိုင်ပြီးတော့နာလေမှုလွဲမှားသွားတာဘာမဟုတ်တဲ့ပြဿနာကြောင့်ဇကားရှိတင်ဖြစ်ရတာတွေပေါက်ပေါက်တက်တယ်။ဒါကြောင့်ဇကားများရန်ဖြစ်တာမျိုးအတတ်နိုင်တော့ခကျိုးဆိုင်ပေးဖို့စာမြတ်တာရက်ခတ်။ပရိပခမလိုလားတဲ့စိတ်အနောက်ချက်တွေရှော့ချပေးပေးဖို့စာအနေနဲ့မြတ်တာရက်ခတ်ပါရစေ။အောင်းမြင်မယ်၊ကုသိုလ်ကံတို့ထူးခြားမယ်၊လုပ်ငန်းစီးပွားတို့အောင်းမြင်မယ်၊လက်တော်ခကျိုးဆိုင်ပေးရမှာကကြားမာရေး၊ကြားမာရေးစာတမ်းမှာဘိုက်အယုအစစ်အယုရှေလမြောင်ညာကတ်ခဲဘိုက်အောင်တာဒီအစိပ်ပိုင်းကကြာမိုက်စာတာမှညံ့နေတယ်။နောက်လုပ်ငန်းရေးနယ်ပယ်မှာဂျာတာပရိသားသူတွေတောက်ကြတာတွေတောက်ကြနဲ့ဂျာတာပရိသူနဲ့ပတ်သက်ပြီးတော့စိတ်အခမ်းမသိနဲ့ဖြစ်စဉ်ဖြစ်ရက်တွေပေါက်ပေါက်တတ်တယ်။လက်စစ်စပိုင်းဆိုင်ကစက္ကရိယာရန်နေရာတို့နဲ့ပတ်သက်ပြီးခေယူဆိုင်ရတယ်။စားတော့ကုန်စီပေပြောင်းတန်းကုန်ပစ္စည်းစားတော့ကုန်လုံးနဲ့ပတ်သက်တဲ့အကြောင်းပဲလုပ်ငန်းတို့အောင်မြင်မယ်။ကြောင်းရွေးရေးကိစ္စတွေဖြစ်မြောက်မယ်။စားတော့ကုန်စီတို့နဲ့ပတ်သက်တာကိုပုံမို့စူးစမ်းပြီးဆောင်ရွက်ပါ။တနင်္လာသားသမီးများအတွက်ကန့်ထူးခြား။တနင်္လာသားသမီးများခင်ဗျာ။ရှစ်လပိုင်းဩဂတ်စ်လအကျိုးပေးမှဂိင်္ဂဏ။ငါးဂိင်္ဂဏ၊ခုနှစ်ဂိင်္ဂဏ၊နှစ်ဂိင်္ဂဏတို့အကျိုးပေးမယ်။နှစ်ဂိင်္ဂဏ၊ငါးဂိင်္ဂဏ၊ခုနှစ်ဂိင်္ဂဏတို့အကျိုးပေးမယ်။မြောက်ဖက်၊မြောက်ဖက်ချ၊မြောက်ရက်ကိုခရီးသွားတာလာတာကကြူးဆိုင်ပြရမယ်ကုသိုလ်ကံတော့တံမှုထူးကြမယ်တကောကြီးဖရာပုံမြော်ရတာကုသိုလ်ကံချာမှာကံကောင်းခြင်းများလဲစုံတွေ့ကြုံတွေ့ရမယ်ကကြူးဆိုင်ပြမှာမှာဈာမရေးပိုင်းကကြူးဆိုင်ပြရမယ်ဈာမရေးစာတာနဲ့နဲ့ညံ့နဲ့အိမ်နောက်ရေးနှလုံးသားမှာနားလဲမှုလွဲမပြီးထင်ရောက်ထင်မှဖြည့်ရှင်းရတာတွေကြုံတွေ့ရမယ်မတော်လားတဲ့စိတ်ထိခိုက်စရာလေးတွေကြုံတွေ့ခြင်းရှိတယ်အကျိုးပေးအရောင်နေမှာဆိုလို့ရှိရင်လိမ်မော်ရောင်ရွှေအိုရောင်ရွှေဝါရောင်တို့အကျိုးပေးကောင်းကျိုးထုတ်မယ်။နန်းနယ်လေးအာမခတ်တက်သိလိုက်တည်ထားရမယ်။အိမ်မဆိုးတွေမတ်တက်တဲ့စိတ်ညာလက်ညာနာမျိုးထိမ့်ပေးရမယ်။စိတ်ရှည်သီးခံပြီးဆောင်ရွက်တိုင်းအောင်မြင်မှုဆိုခွန်းနဲ့အောင်မြင်မှုဧကဆက်ဆက်လာမယ်။ရှစ်လပိုင်းတစ်လလုံးလုံးမှာကံထူးချံကံအကောင်းဆုံးနဲ့ကံအမြင့်ဆုံးနဲ့ကံပွင့်လက်ပွင့်မဲ့နေနာတနလာတာတော့ငွေကြေးကိစ္စအောင်မြင်မယ်ငွေကြေးနဲ့ပတ်သက်တဲ့အကန့်နဲ့ကောင်းကျိုးထုတ်မယ်လုပ်ငန်းစီးပွားတို့ဖြစ်မယ်ဒီရှစ်လပိုင်းတလလုံးကံကောင်းခြင်းများပိုင်ဆိုင်ဖို့ကံကောင်းခြင်းများဖြစ်တန်းလာဖို့ရေကူးတို့ရေဒါနာပြုတ်ပေးပါအချိုးရေလူတာအေးအေးလူတာရေပူရေချမ်းရေအချိုးရေအေးအေးလက်ဖေးစားသည့်ဖြင့်ရေကူးတို့မျိုးကိုညောင်များစွာလုပ်ပေးပါတန်ရဖြင့်တချို့ရုပ်ပုဂ္ဂိုလ်တို့ကိုအရှိုးရေးအေးတောင်းရေးတာမှု
လူပေးတာမျိုးဆောင်ရပိတ်ပိတ်ပါဒါဆိုလို့ရှင်တန်းနဲ့လာတာတဲ့အတွက်အကျိုးအကြောင်းကံချာမှာကံကောင်းချက်တော့ဖြစ်တယ်မှာတန်းနဲ့လာတာနဲ့အားလုံးကံချာမှာကံစားတာပွင့်နှံအောင်မြင်နိုင်ကြပါစေဆရာရဲ့နေရဲ့လက်စာကတော့ရံကုန်တာဂိတကြောက်ကင်မတ်တိုင်ကပီတန်မကတ်ချီရဲ့ဘေးအေးစီဒီလမ်းထက်မှာနေထိုင်ပါတယ်ဆရာရဲ့ရက်ွက်နာမည်ကဗမာကြီးရက်ွက်ညုံနာမည်ကဒေါပုံညုံနေကံမောစာပိုင်ရဲ့နောက်ကျောင်းမှာဆရာအနေနဲ့နေစင်တာ